အပျော်တမ်း one man keyboard တီးနေသင်ခန်းစာအပိုင်း18ဒီ18မှာတော့ကျွန်တော်စိုးလင်လွင်ရဲ့ငယ်သူမှုဆိုတဲ့တခြင်းလေးကို tutorial လုပ်ပေးခြင်းပါတယ်18ပုံမြောက်လည်းဖြစ်ပြီမို့လို့ကျွန်တော်အသေးစိတ်ရှင်းပြတာတွေကိုကြော်လိုက်တော့မယ်ကျွန်တော်အနှေးတစ်ခေါက်တီးပြမယ်ပုံမှန်တန်ဖိုးနဲ့တစ်ခေါက်တီးပြမယ်အစင်မပြေတာရှိရင်ကျွန်တော် comment မှာမှန်ခဲ့ပြီးပါကျွန်တော်ပြန်ဖြေပေးပါမယ်လိုအပ်ရင်လိုအပ်တယ်လုပ်ပေးပါမယ်ဒီမူရင်းတန်ဖိုးက115ရှိတယ်ချာပုံစံလေးတီးထားတော့ကျွန်တော်ချာနဲ့ပဲတီးပါမယ်ကျွန်တော်တန်ဖိုး80နဲ့အရင်တီးပါမယ်ရှေ့မှာ drum only ၄ပါသွားမယ်ကျွန်တော်ဆိုလိုလေးတစ်ချက်တီးပြမယ်ဒါကတော့ဆိုလိုလေးပါကျွန်တော်ဒီနှစ်ခုကိုမူရင်းတန်ဖိုးနဲ့ပြန်တီးမယ်မူရင်းတန်ဖိုးကintro ပါကျွန်တော် solo တီးမယ်တော့ solo လေးပါဒါလေးကိုလိုက်တီးကြည့်ပါအဆင်မပြေတာများရှိရင်ကျွန်တော်ကိုပြောပေးပါတီးကျင်တာများရှိရင်လည်းကျွန်တော် comment မှာမေးထားလို့ရပါတယ်ကျွန်တော်လိုအပ်ရင်ကျွန်တော် video လုပ်ပြီးတင်ပေးပါမယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ရသေးရင် subscribe လုပ်ပေးပါဦးကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက် video မှာပြန်လည်ဆုံတွေ့ပါမယ်